mingla ba shin di de ga la pye jaw taye 10 la bai 10 ye ni manet a so ji 12 na yi 46 min 10 la bai 10 ye ni so ra ganan a tai jama lo myama pi ji a myan song a sa sa ya ya 10 nai ba si lo jama su taw na kwa jama daw tat tha u ji u ma le ba phit lo di lo we li we li chein ma daw ma ait de da le so yin a long go jama ye a sa sa ya ya a sin pi si de ye de ya ta khu ko a long go tin ni ba no အဲ့ဒါလေကုသိုလ်ယူခြင်းတမျိုးပါပဲကျမတို့ရဲ့ညတကောင်ဝေလီဝေလီအချိန်ဒီလိုအချိန်မျိုးပေါ့နော်ပိုက်ခမ်းတဲ့နေရင်အရှိဝရန္တာဖျားထဲအောင်နေရင်ရပြီခြံတဲ့နေရင်ကို့ခြံထဲကတစ်ပင်အောက်တနေရာမှာပေါ့အမွေးတိုင်းတစ်ချောင်းရေခွက်တစ်ခွက်ရေထဲမယ်အဲ့ထဲမှာစံတစ်ဆက်တစ်စီးထဲမယ်ထဲပြီးဗဇက်ကအုံအဟုံးလို့ပြောအုံအဟုံးအုံအဟုံးဟုတ်ပြီနော်အိုက်တိုင်းလေးရွတ်ဖတ်ပြီးတော့မှလက်ကိုဒီလိုတောက်ပေးပါဒီလိုတောက်ပေးနော်အဟုံးဆိုတဲ့ဒိတ်ပေကကျမတို့အခုစံဆက်တစည်းကဆောက်ကဘာအနတ်မှာရှိတဲ့မမြင်ရတဲ့ပုံကူများမချွတ်မလွတ်သူများအားလုံးကိုအဲ့ဒီစံစည်းတစည်းကအကြီးမားဆုံးအရာဖြစ်ပြီးတို့မှစားမကုန်တောက်မကုန်တဲ့အရာတစ်ခုဖြစ်သွားတယ်တို့တို့အရန်ဖူလုံသွားတယ်လုံတော့သွားစီတယ်ဥပမာကျမတို့မြန်မာလိုပေါ့ကြကြသမ ्या အမြအမြယူတော်မူကြပါဂုံတော်တချို့ကလည်းကြကြသမ ्या မပါဘူးယူတော်မူကြပါဂုံတော်ဆိုတော့ကြကြမကြကြဆက်ကြဝရကဘာအနအဲ့အဟုံးအုံအဟုံးဆိုတဲ့အစွမ်းကအဲ့ဓာတွေကိုသွားထိရောက်စေတယ်တို့ကိုချမ်းသာပါစေချမ်းသာပါစေအဲအခက်ခဲမှလွတ်ကင်းပါစေလူရင်းဆန္ဒများပြည့်ဝပါစေတောင့်တသမ ्या အားလုံးရရှိပါစေဆိုပြီးတော့မှမြဲတမ်းဆုတောင်းမေတ္တာပို့ပေးတို့စီကဘာမှကိုလိုချင်တာကိုမပြောနဲ့အမြဲတမ်းပေးဆက်ခြင်းပေးဆက်ခြင်းနေရနေပြီးတော့သူတို့ကိုအမြဲတမ်းအုံအဟုံးဆိုပြီးတော့ပေးဆက်နေဥပမာအိမ်မှာရှိတဲ့အကျဉ်းအကျန်လေးတွေအပုတ်တော့မဟုတ်ဘူးပေါ့နော်ကိုစားပြီးသားမဟုတ်မစားနိုင်တော့တဲ့တဝက်ကိုလည်းအုံအဟုံးဆိုပြီးတော့ပူဇော်ထားလို့ရတယ်နော်သူတို့အတွက်ကဘာမဆိုစားတယ်နော်အဲ့လိုမျိုးထိထိမိမိလေးလုပ်ပေးပါနှစ်ပတ်အတွင်းတည်လာမယ်နော်အစဉ်ပြေလာစေတဲ့အကောင်းဆုံးရည်ရည်ရပါဥပမာကျမဆိုလို့ရှိရင်အဖေအမေအမျိုးသားအကိုအမတွေဆုံးထားတဲ့အတွက်သူတို့ကိုတိတက်အုံအာဟုံးဆိုပြီးနာမည်ခေါ်ပြီးပေးတယ်အုံအာဟုံးအုံအာဟုံးလို့ရွတ်ပြီးတာနဲ့ဆုတောင်းပေးချင်တာဆုတောင်းပေးလိုက်ဆုံးသွားတဲ့လူကိုအားလုံးကိုမေတ္တာပို့ပေးလို့ရတယ်အဲ့ဒီနည်းနဲ့အသုံးကြီးပါအစဉ်ပြေတာမှလေ break down အုပ်ရမယ်အစဉ်ထိရောက်သွားလိမ့်မယ်နော်ပြီးတော့အိမ်မှာရှိတဲ့ရှင်နေတဲ့မိဘတငယ်ပြန်နေတော့လကောင်မကြမ်းမာဘူးဖြစ်နေတော့လကောင်သူတို့ကိုပြုစုပေးပါလူငယ်ဆိုရင်အချစ်ရေးအိမ်ထောင်ရေးစီးပွားရေးလူမှုရေးအစစအရာရာဘယ်နေရာဘယ်သွားသွားဘလို့မှလူမကြည့်ဘူးပြဿနာများနေတယ်ဆိုလို့ရှိရင်ကိုမိဘကိုခြေထောက်လေးကင်ပြီးတော့မှသူ့ကိုတောင်းပန်လိုက်ပါမတိစိတ်ကစော်ကားမိထားတော့ကြောင့်လည်းလက်ပိတ်သွားတတ်တယ်နော်အကောင်ဆုံးကသူတို့ကိုရေချိုးပေးလိုက်ပါသူတို့တုံးတဲ့အိမ်သားကိုရေစေးပေးလိုက်ပါအဲ့ဒါဆိုရင်အရက်အစဉ်ပြေလာမယ်ယုံကြည်ပါသူများကိုဝမ်းသာအောင်လုပ်တဲ့အရာအလုံးကလေကိုယ့်ကိုလည်းပီတိဖြစ်စေတယ်ဆိုတာလက်တွေ့ဒီနေ့ဆယ်လပိုင်းဆယ်ရက်နေ့အမတ်တက်ဖြစ်စေအောင်လို့ကျမရဲ့၅စီပရိုမိုးရှင်းကဒီနေ့လပြည့်ကျော်တရက်မှာကတဘူးကိုတသိန်းဖြစ်သွားပြီမလားစရနေဆယ်လဖြစ်တဲ့အတွက်ကိုကျမကဒီနေ့ only one day member များမပါ8000နဲ့ထားပေးအောင်မနော်တရက်ပဲရမယ်နော်ပြီးတော့ဆယ်လပိုင်းဆယ်ရက်နေ့ကနေပြီးတော့17လပိုင်း17ရက်နေ့အထိကိုကျမရှားဆောင်အဝါနဲ့ပတ်သက်ပြီးတော့နဖာယူတဲ့လူတိုင်းကိုပုံမှန်စားသုံးသူနဲ့ 15% နဲ့အပါသူတို့ကိုနဖာယူရင်ကိုကစီတဘူးလက်ဆောင်ပေးမယ်25%တွေကဆယ်ဖာယူမနဖာမှာတဘူးနဖာမှာတဘူးဆယ်ဖာဆိုရင်5ဘူးရမယ်เนาะဟုတ်ပြီเนาะအသေးကလည်းအကြီးကဲ့သို့ကိုကားပြီးတော့မှသွားတာဖြစ်တယ်အားလုံးကျမချမ်းသာကြပါစေအားလုံးရှင်လန်းချမ်းမြေ့နိုင်ကြပါစေเนาะဆယ်လဲဆယ်မယ်စက်သမီးလဲငိမ့်အောင်ကျမတို့မြန်မာပြည်ကြီးအတွက်ကိုကျမဆောင်ရွက်လိုက်ခြင်းဖြစ်တယ်နော်အမြန်ဆုံးငြိမ်းချမ်းပါစေလို့ကျွန်မဆုမွန်ကောင်းတောင်းပါအားဆောင်တဲ့၅စီကိုကလေးလူကြီးလူငယ်မရွေးကိုဝင်ဆောင်မက66ပါးယောဂါကိုကာကွယ်တဲ့အနေနဲ့တောက်ဖြစ်အောင်တောက်ကြပါအမိသားစုလုံးတကယ်ကိုကောင်းကြီးချမ်းသာအဖြတ်ဖြားရရှိမယ်လို့ကျွန်မဒေါ်သက်ထား
ကတိတစာလဲဆိုပါတယ်เนาะဒုတိယဗီဒီယိုမှာတကက်ဖြစ်ရမှန်အမျိုးသမီး၄ယောက်ရဲ့အဖြစ်အပျက်ကိုကျွန်မမျှဝေထားတယ်ဆက်ပြီးနားဆင်ကြပါသင်ခန်းစာများကြီးရမယ်